ဒနာဒိဋ္ဌိတပ္ပဒိဋ္ဌိလူယာပြည့်စုံဂုံတော်ဖွင့်ကာရတော်ကြည့်ပါဗျာအရံဘဟိအန္တဇယံတုကတံအမိတံဝိရဇံတာလူတံအတုလံစရဏံတိဘဝုဘာတမံယမကံတုကတံတရဏံပနမာမိစီနံအရံဘဟိအန္တဇယံတုကတံအမိတံဝိရဇံတာလူတံအတုလံစရဏံတိဘဝုဘာတမံယမကံတုကတံတရဏံပနမာမိစီနံယောဘဂဝါအကျင့်ဘုရားရှင်ကိုရောမြတ်ကြည်တိကဗ္ဗတန္တသာတာရိကာနိကဗ္ဗတတိယလုံးရှိကုန်သောသတ္တာတိအတင်ချာနိလေးအတင်ချေတို့ကာလပလုံးတမတိန္ဒပါရမီယောစာအမြတ်30သောပါရမီတို့ကို၎င်းတိတ်သောစရိယာယောဇာစရိယာသုံးပါးတို့ကို၎င်းပြင်းစမှာပြိဇာကိဇာစွန်ချင်းကြီး၅ပါးတို့ကို၎င်းဘုရင်တဝါမဆုံမနှင့်ပြည့်ကျင်တော်မူခဲ့ခြင်းကြောင့်၎င်းတမန်တန်ဘောတိအရတမဉဏ်တပင်ညုဒရှင်ဉဏ်တော်မြတ်တို့ပတ်သောဆက်ရောက်တော်မူခဲ့လေပြီး၎င်းအရဟံလွန်ခဲ့တွင်မြတ်သောသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်ဝိမု ക്തി ဂုဏ်ဝိမု ക്തി ညာနာတနာဂုဏ်တို့နှင့်ပြည့်စုံတော်မူသောကြောင့်လူနံပြမလုံးစုံသောတရားဝါပေါင်းတို့၏ပူဇော်ထုကိုခံယူတော်မူတိုက်ပါဝိထသောဘိယနာဇယံအတွင်အဘယန္တံကိုအောင်မြင်တော်မူပြီးတော်သူကတံကောင်းသောစကားကိုမဆူတော်မူပါ၏ထသောအာမိတံမနိုင်ရှင်မနိုင်ရှင်နိုင်ကောင်းသောတတဗလာညံစတုဝေဒာရိဇညံအိန္ဒိယပရောပရိယတိညံအတယာနုတိယညံတို့နှင့်ပြည့်စုံတော်မူပြီးတော်ဝီရဇံယာဂသာသကိလေသာမြတ်မှာကင်းဝေးတော်မူပြီသောလာလီတံယောက်ျားမြတ်တို့၏လက္ခဏာတော်ကြီးငယ်တွေတွေတို့နှင့်တင့်တယ်တော်မူပြီထသောအာတုလံတိလတမတိပညာစသောကုန်တူဝိဒိတာတို့ဖြင့်လောက၌တစုံတရာသောပုဂ္ဂိုလ်နှင့်များတူတော်မူပါ၏ထသောစရဏံအကျင့်စရဏနှင့်ပြည့်စုံတော်မူပြီးထသောတိဘဝုပတမံကာမရူပအရူပဟုဘဝသုံးဓာတ်ပုံသုံးရ၌ကိလေသာပုကတိအိငိမ့်တော်မူပြီးထသောယမကံယေမိအစုံစုံတကူပြတိကာကိုပြတော်မူပြီးထသောဒုက္ကတံလူနဲ့နိဗ္ဗာန်သုံးသန်းသောချမ်းသာစုကိုပေးတော်မူပါ၏ထသောတရဏံလူနှင့်ပြမန္တတဝါအလုံးတို့၏ကိုယ်ွယ်လဲလျောင်းပွန်းအောင်မိကိုရစေဖြစ်တော်မူပါ၏ထသောဇီနံမင်္ဂဝါကိုအောင်တော်မူပြီးသောဓမ္မကဝင်တံဘုံတော်ဆုံးဆုံးဂုဏ်တော်လူတို့နှင့်ပြည့်စုံပြည့်ဝတော်မူသောထိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတိတော်တို့သည်ပဏမမိပဏမမဖျားကုံတော်မင်္ဂမျိုး၏ဣဇဒီယိုချိုးလက်ဆုံးမူကရှိကိုကြောလာရပါကုန်၏အရှင်ဘုရားဣဒိနံတစ္ဆဝဇိနံဤသို့နှုတ်တံဘုရောပြန်၏ဟောမန်စွာဖြင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဂုံတော်ဆုံးဆုံးကိုဖော်ကျူးဖွင့်ဆိုတတ်သည်ဒနာဒိဋ္ဌိတဘာဒိဋ္ဌိလူယာပြည့်စုံကုန်သောဖွင့်ကာရတော်ကြီးကိုဟုတ်မှန်စွာယေစုပူဇော်လိုက်ရတည်သောကြောင့်၎င်းဗုဒ္ဓနံစုစုပညာရှင်တော်ဖရာတို့၏အတာရဏနုဘဝေနစာ
Bene benu bevina bogo nimya madazai. Piajin guru miyaji dunida tasaino mudo gundo miyayi. Swamaga tati jangdagao. Amehi jino dunin tati dudagawa. Amaga jino doyi. Araga divadahi. Asang asang nadiwa pangdunin tati dudagawa. Amaga jino doyi. Madam Pidu Azriya Nyadi Maida Dambuwa Amiyabha Sayanda Mahashwe Myo Maidanga Pondho Dilagam Ubandaga Ubandigawa Yeranandongma Gugu Gwe Sige Jagundo Myo Gonda Mi Pondho Dilagam Sadu Bhizya Daga Sadu Bhizya Dayigawa Swantengan Changse Bhizya Livandu Bhin Tanaroji Go Thangban Duran Nijare Dayaka Dayikama Pondho Dilagam Tugidang kose chanda piyangkwaye Chanda jenshija kundi Hundu pijabadi kundari Aroja tamanasa Anna yoga kencha majane Pijon cha kundi le Hundu pijabadi kundari Dhana tamanasa Shwe nele pijon Mwe nele pijon Kono jewa chanda cha kundi le Hundu pijabadi kundari Punya dambanasa tadana piunayne punga lakanarune Pijong jagondile hundu pijabhadi gondari Yaranduken yaradukena kusay nabhya chanda swabhyen Diga yugasa adayajo shishini chaya gondile Hundu moja madwe pijabhadi gondari Tantu, Tantu, Tantu.